ပြီးခဲ့တဲ့ဒီကမ္ဘာသမရာကြီးလူမှုဖွဲ့စည်းရေးနဲ့တွဲဆောင်ပွဲရောင်းမှာလုပ်ခဲ့တာဒီပါလိမ့်မယ်အဲ့ဒါရဲ့နောက်ဆက်တွဲအနေနဲ့ဒီကမ္ဘာသမရာကြီးအနေနဲ့ဒီအခြားသောဘုံတော့လူမှုဖွဲ့စည်းရေးမှာတောင်းဆိုလက်သမားများအဲ့ဒီခေါက်တုံးကဆက်မပါခဲ့ဘူးအဲ့ဒီခေါက်တုံးကကျွန်တော်တို့ဒီပညာရေးကျန်းမာရေးလူမှုရေးအသင်းဖွဲ့တွေကိုပဲတွဲနိုင်ခဲ့တယ်အဲ့ဒီအတွက်ကျွန်တော်တို့ကဒီဘယ်လိုခေါ်မလဲဒီသမရာကြီးအနေနဲ့ဒီတောင်းဆိုလက်သမားတွေရဲ့အကျိုးအတွက်ဘာများနိုင်ငံတော်ဆွေးနွေးတဲ့ပြည်သူပြည်ဆောင်ရွက်ပေးနိုင်မလဲနောက်ဘရော့မှာဘယ်လိုပူးပေါင်းဆောင်ရွက်နိုင်မလဲဆိုတာလေးတွေကိုသိဖို့အတွက်ကျွန်တော်တို့ဒီသံဃာ့မအသင်းဖွဲ့နဲ့နိုင်ငံတော်သမရာကြီးနဲ့တွဲဆုံမှုတွေကျွန်တော်စီစဉ်မှုချိုးတင်ပြည့်စုံမှုတွေရပါဒီနေ့ပွဲရပါတော့ဒီနေ့ကျွန်တော်တို့ဒီဟိုမှာတွေ့ရှိရတဲ့တို့ရဲ့ပြပြချက်တွေကဒါလက်တွေ့လက်ကြားပါတယ်နောက်ဘရော့မှာဒီနိုင်ငံတကာမှာဖြစ်ဖြစ်နေတဲ့ဒီဟိုအဖွဲ့အစည်းတို့လက်ဆက်နိုင်ငံတွေရဲ့ပြည်ဝင်ပြောင်းလဲမှုလမ်းကြောင်းမှာလည်းဒီလိုပဲဖြတ်တန်းခဲ့ရအောင်ကျွန်တော်တို့တွေ့ရတဲ့အတွက်ဒီနေ့ဆွေးနွေးမှုရဲ့ပေါ့နော်ဒီဝတ်တင်ပြချက်တွေဟာကျွန်တော်တို့ဒီနိုင်ငံတော်အစိုးရစီကိုတင်ပြတဲ့အခါမှာအစိုးရတော်တော်နောက်ပြည်သူလူထုနဲ့ပူးပေါင်းမှာကျွန်တော်ပြည်ဝင်ပြောင်းလဲမှုတွေအများကြီးလုပ်သွားနိုင်မှာပြောလဲပါတယ်။နောက်အထူးသဖြင့်ပေါ့နော်ဒီဘယ်လိုကောင်းလဲနိုင်ငံတော်ဘက်ကပံ့ပိုးပေးနိုင်မယ်လုပ်ငန်းချက်များရေးဆိုတွေ့ရှိရပါတယ်။ဒီမှာဒီဘန်စနစ်ကိုဒီဆက်ပြုံးမှုဆက်ပြုံးစရိတ်ချင်းဝင်နဲ့ပတ်သက်ပြီးတော့မှအစီအစဉ်တွေကြာဖြစ်ရေးဒါမှမဟုတ်ရင်ပုံမှုပြီးတော့မှအထိရောက်တဲ့ဘန်စနစ်တရဒီဘော်ဒီရှိကိစ္စတွေရေနော်ဘရမဒီဘော်အခြေခံအဆောက်အအုံနဲ့ပတ်သက်ပြီးတော့နိုင်ငံတော်ဘက်ကပံ့ပိုးမှုအထူးပြနိုင်ငံတကာအခြေဝင်အထောက်ပံ့များနဲ့ဘော်လုပ်ငန်းလုပ်ပေးနိုင်တာလေးတွေကျွန်တော်တွေ့ရပါတယ်အဲ့ဒီတော့ဒီနေ့ကျွန်တော်တို့တင်ပြတဲ့ဆွေးနွေးချက်တွေကိုကျွန်တော်စုစည်းပြီးတော့မှကျွန်တော်နေပြီးတော့မှရှိတဲ့ကျွန်တော်တို့ရောင်းစုဝင်ကြီးစုသိန်းကနေတစ်ဆင့်ဒီမရာကြီးသိန်းဆင့်တွေကိုတင်ပြသွားဖို့ကျွန်တော်ရှိပါတယ်သိမကြခင်မှာလည်းဒီဘော်ကျွန်တော်တို့ဒီအောင်စလမဖွဲ့စည်းရတဲ့ပို့ပြီးတော့မှခြေပြန့်တဲ့လူယုံစနေဘွေတွေနဲ့လို့ပြောမှဒီဘာပေါ့လေလာခြေများလို့ခုလည်းရှိပါတယ်။နောက်ပြီးတော့မှဒီသမရာကြီးနဲ့ဒီတောင်စလမအသင်းဖွဲ့စည်းလူမှုအခြေခံဖွဲ့စည်းနဲ့တွေ့ဆုံတဲ့အခါမှာပို့မှုပြီးတော့မှတိောက်စွာဆွေးနွေးနိုင်မယ်လို့ကျွန်တော်